ရန်ကုန်ကကျူးကျော်တွေထဲမှာဂိုင်းစတာတွေရှိနေတယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်အဲ့ဒီကိစ္စကိုဥပဒေနဲ့ညီထိမ့်သိမ်းနိုင်ဖို့ကြိုးစားနေတယ်လို့လည်းဦးဖြိုးမင်းသိန်းကပြောပါတယ်ကျူးကျော်ကိန်းတွေဖြစ်နေတဲ့အခြေအနေကတရားရှိတဲ့မှာအခန်းလိုက်ပါပိုက်ပြီးတော့မှားစားနေတဲ့စီးပွားရေးလုပ်ငန်းရှင်တွေရှိနေပါဂိုင်းစတာတွေရှိနေပါဒါတွေကိုလည်းကျွန်တော်တို့ကဥပဒေနဲ့ညီထိမ့်သိမ်းနိုင်ဖို့ကျွန်တော်တို့ကြိုးစားနေအဲ့တော့ဘာကြောင့်လဲကျွန်တော်ကတော့လုံလောက်ကြီးကြည့်ကြရတယ်ကျွန်တော် CCTV ကလည်းအားကြီးတက်စင်တာကျွန်တော်တို့ရန်ကုန်တိုင်းအပြည့်မှာမကောင်းမှုကိုစိတ်ကြွရမရှိဘူးလို့အချိန်မျိုးဖြစ်ဒီချင်းတွေကိုကျွန်တော်တို့ဥပဒေစိုးမှုကိုအားကြီးတက်နေမှာဖြစ်ပါတယ်ဒီတော့လည်းကျွန်တော်တို့ကအားကြီးပြင်ဆင်နေပါတယ်ဒီအရုပ်ရေးစိုးမှုရေးကကျွန်တော်တို့ဒီလာရဲ့ပြုလုပ်ဖို့တည်းရေးပဲအများဆုံးထောက်ဖို့ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကျူးကျော်နေတဲ့လူတွေရဲ့ဘဝကိုမြင့်တင်ဖို့ကြိုးစားပြီးဟုတ်ကဲ့တရားဥပဒေစိုးမှုရေးကိုကျွန်တော်တို့စက်တိုင်းကြိုးပမ်းပေါက်မယ်ကျွန်တော်ဒီနေ့ပြောကြပါမယ်ရန်ကုန်တိုင်းအစိုးရအနေနဲ့ကျူးကျော်တွေအတွက်နေစရာကို6လအတွင်းဖန်တီးပေးဖို့စီစဉ်နေပြီးစီးပွားရေးကျူးကျော်တွေကိုတော့ထည့်သွင်းစဉ်းစားပေးမှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်ကပြောပါတယ်။ကျူးကျော်တွေအပြင်ရန်ကုန်တိုင်းအတွင်းအမှန်တကယ်နေထိုင်စရာမရှိတဲ့အစိုးရဝန်ထမ်းပုဂ္ဂလိကဝန်ထမ်းနဲ့ပြည်သူတွေအတွက်လည်းနေစရာဖန်တီးပေးမယ်လို့သိရပါတယ်။ဒီလိုဆောင်ရွက်ဖို့အတွက်တိုင်းအစိုးရကဆောက်လုပ်ရေးဝန်ကြီးဌာနနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးမြို့တော်စီပင်ဘက်ကလည်းစနစ်တကျပြင်ဆင်ဆောင်ရွက်သွားမယ်လို့ဝန်ကြီးချုပ်ကပြောပါတယ်။နေစရာဖန်တီးပေးဖို့တန်ဖိုးတဲ့အင်အားတွေကိုတိစောက်သွားမှာဖြစ်ပြီးနိုင်ငံသားချင်းညှိနှိုင်းမှုတွေကိုလည်းဖိတ်ခေါ်သွားမယ်လို့သိရပါတယ်ရှင်။